Hello Minglaba, I'm mitdc official YouTube channel ma chuso lai ba de. Chano di ni mya wae pe do me tin khin da ro Microsoft web ma paragraph na patat bi ro shin pya pe do ma phit ba de. Paragraph so ra ja ro chano ro re Microsoft web ma computer size sa ya lou the kha ma sa bai le de ro paragraph lo kho wa de. Paragraph na patat bi ro chano ro a di a the sai bo na di video ထဲ မှာ မလေးလာခင်မှာ ကျွန်တော်တို့ရဲ့ MITDC official YouTube channel ကို subscribe မလုပ်သေးဘူးဆိုရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ် ကဲဒါဆိုရင်တော့ အခုကျွန်တော်တို့က Microsoft Word ကိုဖွင့်လိုက်ပါမယ် ကျွန်တော်အသုံးပြုတဲ့ version ကတော့ Microsoft Word 2019 version ဖြစ်ပါတယ် Microsoft Word 2019 ထဲမှာဆိုရင် ဘောနော်ဖီချာလေးတွေတော်တော်စုံလာတာကိုတွေ့ရပါတယ် Microsoft Word ထည့်ဝင်လိုက်ပြီဆိုတာဒီလိုပုံစံမျိုးမြင်တွေ့ရမယ်။စာရွက်အသစ်တွေရယူမှာဖြစ်တဲ့အတွက်ကျွန်တော်တို့ကစာရွက်အသစ်တွေရယူမယ်ဆိုရင်တော့ file နေပြီးတော့ new ကနေပြီးတော့ blank document ဆိုပြီးတော့စာရွက်အလွတ်တွေရယူပါမယ်။blank document စာရွက်အလွတ်တွေရလာပြီဆိုရင်တော့ကျွန်တော်တို့ကအဲ့နေရာမှာ file comma file เนาะ ဒီအလိုင်းနဲ့အရာလေးဒါဆိုရင်စင်တာကိုကျသွားတယ်ပေါ့နော်စင်တာကျသွားရင်ကျွန်တော်ကဒီတပိုက်ကိုမလိုအပ်ဘူးဆိုရင်ဒီတပိုက်ကိုဖြတ်လိုက်လို့ရတယ်ဖြတ်လိုက်ရင်လို့ရှိရင် 1 2 3 4 Insert and then choose the elements you want from the different galleries. ဒါဆိုရင်ကျွန်တော်ပထမစာပိုင်းဝင်းကိုဖော်မတ်တွေပြင်မယ်ပေါ့နော်ဖော်မတ်တွေပြင်မယ်အဲမင်းမင်းလိုချင်တဲ့စကြာဖော်မတ်လေးတွေရှင်းမယ်ပေါ့နော်ပြီးရင်ဒီကဖော်မတ်ကိုကျွန်တော်တို့ကဒီမှာထည့်ရှင်းနေဆိုရင်သူ့ကိုကော်ပီပွားလိုက်မယ်ပေါ့နော်ကော်ပီပွားတဲ့အခါမှာဖော်မတ်ပိန်တာနဲ့ပေါ်ပေးရမယ်ဒီနေရာမှာဖော်မတ်ပိန်တာဆိုတာရှိတယ်ပြီးရင်ကျွန်တော်တို့ကကိုရှားရှင်တဲ့နေရာမှာက
D
ဒါကြောင့်တော့ဖော်မတ်တွေပေါ့နော်ဒီဘက်မှာဖော်မတ်ဒီကဖော်မတ်ကိုဒီဘက်မှာအဲကျွန်တော်တို့အမှဖော်မတ်ပိန်တာနဲ့နေပြီးတော့ပေးရှားလိုက်တာပေါ့ဒါဆိုရင်ဒီဘက်မှာအသုံးထားတဲ့ဖော်မတ်တိုင်းကိုဒီဘက်တင်မှာယူသုံးတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကအရင်သုံးထားတဲ့ဖော်မတ်လေးတွေကိုအကုန်လုံးတစ်ထည်ရာတည်းကော်ပီယူရှင်နေဆိုရင်တော့အဲဖော်မတ်ပိန်တာနဲ့ကော်ပီယူပေးရမှာဖြစ
ဒီနေရာမှာရှိနေတယ်ဒီကလေးကိုဖော်မတ်ယူမယ်ဆိုရင်ဖော်မတ်ပိန်တာနဲ့ကလေးတစ်ချက်နှိပ်မယ်ပြီးရင်အဲဒီနေရာလေးမှာပေါ့နော်ကြည့်တော့ကျွန်တော်ဒီဝဲကိုဝဲကိုကျွန်တော်တို့ကဖော်မတ်ပိန်တာနဲ့အဲကော်ပီယူမယ်နော်ဝဲကိုကော်ပီယူပြီးတော့ဒီနေရာလေးမှာလာရှာလိုက်မယ် ဒါဆိုရင်ဒီဝဲမှာဘာဖော်မတ်မှာမရှိတာဖြစ်တဲ့အတွက်ဒီဘက်မှာရှိတဲ့ဖော်မတ်လေးတွေကိုလည်းကျွန်တော်ဖြောက်ပေးတော့တယ်နော်ကြည့်တော့ဆိုရင်တော့ဒီနေရာလေးကိုကျွန်တော်ဖော်မတ်ပြင်မယ်နော်ဖော်မတ်ပြင်မယ်အနီလေးနဲ့အနီလေးနဲ့အောက်ခံအဝါလေးနဲ့ဖော်မတ်ပြင်မယ်ဖော်မတ်ပြင်ပြီးတော့အဲ့ဒီဖော်မတ်ပြင်ထားတဲ့ဟာကိုဆက်လက်မှတ်မယ်ဆက်လက်မှတ်တဲ့အခါမှာအဲဖော်မတ်ပြင်တ
the Zabaima Poman Shalai Mempona, Poman Shalai Kajara, Poman P. Shalai Kajara, Dima Tongara Poman Tango Dima La Pome, Alima La Pobame, Dima Tongara Poman Rajaro, Santa, Santa Utare, Santa Utabido Dima, Nionle, Salongo, Nion Tabido, Okango, Wayanle, Lotara, Kajaro, Dipamale, Aitame. အခုသူတိုင်းကိုပေးချလိုက်တာမလို့ဒီအောက်ဖက်မှာလဲဆလုံးကအနီအောင်ဖြစ်ပြီးတော့အောက်ခံအဝါရောင်ပုံမှန်ကသူကပေးချပေးတာဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီပရဂရမ်နဲ့ပတ်သက်ပြီးတော့နည်းနည်းသဘောပေါက်ပြီလို့ထင်ပါတယ်နောက်ထပ်တစ်ခုကအကုန်လုံးဆက်လက်မှတ်ရှင်းနေစမ်းဒီရနိုင်ပြီးတော့ဆက်လက်ဆွေးမှတ်လိုက်လို့ရပါတယ်အဲတော့ဒီစာပိုင်းလေးကိုကျွန်တော်တို့ကပုံမှန်ပဂရိတပြန်လို့ရှင်းနေစမ
ကျွန်တော်ဒီနေ့မျှဝေပေးပါမယ်ကျွန်တော်ဒီနေ့မျှဝေပေးပါတယ်ကြည့်ရင်လည်းဘက်ကလုတ်ကိုနှိပ်ပေးလို့ရပါတယ်ကဲပြီးရင်အကုန်လုံးကိုဆက်လက်မှတ်လိုက်မယ်အကုန်လုံးကိုဆက်လက်မှတ်ပြီးတော့ဒီနေရာမှာရှိနေတဲ့ကိုကြိုက်တဲ့ပုံစံတွေကိုကြိုက်တဲ့စတိုင်လေးတွေကိုထည့်ပေးလို့ရတယ်နောက်တစ်ခုကကြတော့ဒီပါရဂရက်နေရာမှာပဲဒီဘော်ဒါဆိုတာရှိတယ်အော်ဘော်ဒါဆိုတာရှိတယ်အော်ဘော်
Control your style. Control your style. Ne lai lo chi ya. Alam yo. Show high icon le po ane ma. Jai da le le. Alam yo. Show high icon le po ane lo chi ya. Go piao wa me ni le a lo di ni a le o la wa me. Da zan show high icon piao doa yi. Show high icon mi chi lo po na. Jai da zan lo. ဒီတင်ခင်းလာတော့ဒီလောက်ပါပဲပရဂရမ်နဲ့ပတ်သက်ပြီးတော့ Microsoft Word ထဲမှာနားလည်မယ်လို့ယူဆပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဆက်ရှင်တိုင်ချင်းကိုရေးချက်မှရှင်နဲ့ပြည့်စုံကြပါစေခင်ဗျာ